Tiêu sản phẩm trên này, ở cô tiêu sản phẩm trên này mà vì lấy dây lửa bạn này, cô đặt sinh không vừa tới được khu phía đảo bỏ. Hả mà nó tuế bù bây giờ mà đây, ní à này tuế bù luôn giang hết tuế bù lại, tuế bù luôn bây giờ nó sẽ bị đánh phía thằng này. Qua thử em bác sĩ miếng tay qua đây ý là về, đó, nó lại đúng rồi. โอ้ยนายพองซูยูลีเอเอลีปอนเนาะไอ้หลูไก่ตาเป็นมีนี่จ้าဆိုတော့အခုကတော့ဟိုအပြင်မှာတော့နည်းနည်းတော့အေးတယ်အဲဒါပေမဲ့ဟိုလေရုပ်ရှင်ထဲမှာကျတော့ကာရိုက်တာစုံအောင်ပေါ့တေးဥဆောင်ကြည့်ချင်တယ်ပေါ့เนาะဟိုအကျန်းပေါ့အကျန်းရမ်းမဲ့ဖြစ်ဖြစ်အဲ့လိုမျိုးပေါ့เนาะညချက်မြတ်အဲ့လိုပုံစံလေးပဲဖြစ်ဖြစ်အဲ့လိုတေးဥဆောင်ကြည့်ချင်တယ်ပေါ့เนาะဘာဖြစ်ဆိုကာရိုက်တာတစ်ခုလည်းပဲသွားနေတော့အေးတယ်လीအဲ့လိုမျိုးပေါ့ဟုတ်ကြဟိုကွာအရန်ဝသွားတာလဲပါတယ်ခဏလေးနားလိုက်တယ်ပေါ့နော်ဟိုကျမကြီးအချိန်နေကြနှလုံးကလည်းသိပ်မကောင်းတော့ခဏလောက်နားလိုက်တယ်ပေါ့နော်ကားရေးတည်းလည်းနားလိုက်ချင်မှာအဲ့ဒီမှာနည်းနည်းလေးလဲကျမကြီးကယူဆိုင်နေရတဲ့အချိန်မှာနည်းနည်းလေးဝသွားတယ်ဝသွားတော့ခဏကိုလည်း body ပြန်ပြီး weight ထိန်းတာလဲပါတယ်ပြီးလို့ရှိရင်ဟိုအဲ့ဟိုဝနေတဲ့အချိန်ကျတော့ကားရေးလို့လည်းမရဘူးလေမရတဲ့ခါကျတော့တချင်းကိုလည်းပို့ပြီးအားဆိုင်ဖြစ်တာပေါ့နော်အဲ့ဒါနဲ့အခုကျတော့တချင်းဆိုတဲ့အချိန်ကျတော့လည်းဒါပေမဲ့ပြောတာပြောတာဝတာကလေအဲ့ဒီမှာလည်းအနှောက်ယှက်ဖြစ်တယ်အစိုးရင်အမောမခံနိုင်အဲ့ခါကျတော့ weight လေးလည်းပြန်လျှော့ရင်တချင်းလေးလည်းပြန်စုရင်ပေါ့နော်အဲ့မှာဟုတ်ရုပ်ရှင်လောကနဲ့ဆက်သွယ်ပြတ်တယ်လို့ခဏဖြစ်သွားတာဟုတ်ဝိချကြတရအရင်တော့ဝတာ165ပါအဲ့လောက်ထိဝသွားတာအဲ့လောက်ထိဝသွားပြီးတော့မှအခုကတော်တော်ယော့ပါပေါင်းဟိုကလောက်ကြပေါင်းအစိတ်လောက်ကြသွားတယ်ဘယ်လိုလျှော့လဲဆိုတော့မနက်စာဝအောင်စားတယ်နေ့လယ်စာဝတော့နည်းနည်းပဲစားတယ်နည်းနည်းပဲစားဆိုတော့ဟိုအသီးရွက်ကြော်ရဲထမင်းလေးရဲလို့စားတယ်ညစာကိုလျှော့စားတယ်ဥမာဆိုရင်လျှော့စားရတော့လုံးဝမစားရတော့မဟုတ်အသီးလေးနဲ့စားတယ်အသီးပေါ့အသီးဖြော်ရည်တစ်ခုခုစားဟိုအသီးဖြော်ရည်တစ်ခုတောက်ရင်တောက်မတောက်လို့ရှိရင်အသီးစားရေကတော့များများတောက်တယ်ရေတောက်ရင်ဝိတ်ကြရုပ်ရှင်ကာရီရောမရိုက်သေးဘူးကမ်းလန်းတာတော့ရှိရဲဒါပေမဲ့ကိုယ်ကာရီတန်းနဲ့တိတ်ပြီးတော့အဆင်မပြေတဲ့ဟာကြတော့တိတ်ပြီးတော့လက်မခံဖြစ်ဘူးပေါ့နော်အခုကတော့ဗီဒီယိုကားရိုက်တယ်ဟိုတလောကဟိုတစ်ဘက်ကကိုနေတွေးနေပေါ့နော်တတိဆိုတဲ့ဇာတ်ကားလေးရိုက်တယ်ရိုက်တာဂျိုးနဲ့